တွေအားလုံးနဲ့တက်ကြော်ရင်းနဲ့ဒုလူတွေလမ်းတွဲလောက်ကမင်းတက်လေလို့ရောက်လာဦးလားချင်ပြီးခဲ့တွေ့ရင်တွေ့ရင်မင်းကိုတန်းတာစေပေါ့ညစဉ်ညစဉ်ကိုရဲ့အိယာချက်မှာအထီးတန်ခဲ့တဲ့မင်းဆက်ဖို့ခဲ့ကြုံနေOkay.